အမှန်တိုင်းပြောမယ်နော်အမှန်တိုင်းပြောမယ်နော်ကျွန်တော်ခံစားခဲ့ရတာအများကြီးရှိတယ်ကျွန်တော်မျက်ရည်တောင်ချဘူးတယ်ဘာလို့လဲဆိုတော့ကျွန်တော်အယံဝါသနာပါလို့ပေါ့နော်ကျွန်တော်ဒီလောက်ကိုလောက်ရခြင်းဖြစ်တယ်ပေါ့နော်ကျွန်တော်မှလူမျိုးရေးလည်းမရှိဘူးဘာမှမရှိစိတ်ထဲမှာဘာမှမရှိဘူးဒါပေမဲ့ကျွန်တော်လာနေပြီးတော့မင်းသမီး၄-၅လောက်နာမည်ကြီးတွေကိုကျွန်တော်နဲ့ရိုက်ပါဆိုပြီးတော့မှပေါ့နော်အဲ့လိုမျိုးသူတို့တောင်းတဲ့အေးဒီလူပညာကားတဲ့ဟာတစ်ခုပို့ပြီးတော့မှကျွန်တော်အများကြီးကျွန်တော်ပို့ပေးပြီးတော့ကံလန်းမှုတယ်ဟောပေါ့ကျွန်တော်လည်းမရိုက်ပါဘူးစလုံးမျိုးတွေလည်းကျွန်တော်အများကြီးကြုံခဲ့ပူပါတယ်ဆိုတော့ခံစားရတာပေါ့နော်ခုမှအစပြီးသွားမယ်အချိန်မှဒါပေမဲ့ဒီလေကိုအကောင်းဆုံးကိုလုတ်ခဲ့တယ်ကိုကနေပြီးတော့မှကို series လေးလာရတယ်ပေါ့နော်ပြီးခဲ့တဲ့တစ်ခေါက်တော့ကအဲ့ series မှာလည်းကျွန်တော်လူတွေအများကြီးကကျွန်တော်တကယ်အားပေးတာကိုတွေ့ရတဲ့အတွက်လည်းမျက်ရည်ကျမှတ်တယ်ကျွန်တော်အရန်ဝမ်းသာခဲ့တယ်ကျွန်တော်အဲ့လိုတော့တွားမိလို့မရဒါသူ personal ဖြစ်သွားတာပေါ့နော်ဒါပေမဲ့သူတို့ရဲ့ညင်းတဲ့ reason ကတော့သူတို့ကတော့ဘယ်လိုညင်းမလဲဆိုတော့ဥပမာသူကားရိပ်မအားလို့တခြားကားဝင်ရမှာမဟုတ်လို့ဘာလို့ဆိုတဲ့ reason ပဲသူတို့ကလှအောင်ပဲပေးသွားမှာပေါ့ဒါပေမဲ့တယောက်လည်းမဟုတ်နှစ်ယောက်လည်းမဟုတ်သုံးယောက်လည်းမဟုတ်ဘူးဆိုတော့ကြာကျွန်တော်လည်းတိလာတာပေါ့နော်ဆိုတော့ဟိုကအဲ့ခါကျတော့ကျွန်တော်နာမည်ပေါ်ဒီထက်မကပို့ပြီးတက်အောင်ကျွန်တော်အများကြီးကျွန်တော်စူးစမ်းမယ်တရက်ကြာလို့ရှိရင်ကျွန်တော်နေပေါ့နော်အဲ့လိုရိုက်ချင်လာအောင်ကျွန်တော်စူးစမ်းမယ်အဲ့တော့သူတို့ကထပ်ပြီးပြန်ကမ်းလှမ်းမှုရှိတယ်ပေါ့စိတ်ထဲမှာတိုင်ရတော့ရှိတယ်ဒါပေမဲ့ဟိုပေါ့ it's depends ပေါ့နော်အဲ့လိုကျွန်တော်ရဲ့ဒီ movie နဲ့အဲအကင်ကြီးမှုရှိရင်တော့သူတို့ကိုကျွန်တော်ပြန်ကန်လန်းနိုင်တာပေါ့ဟုတ်ကဲ့အဲ့ဒါမင်းကြီးတွေတော့ဒါပေါ့နော်ဒါငင်းခဲ့ပြီးတော့မင်းသားတွေရောရှိတယ်မင်းသားတွေထဲမှာဆိုလို့ရှိရင်တော့အဲ့လိုတော့မရှိဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဟိုဘက်နဲ့လည်းရိုက်ဘူးတယ်ကိုမင်းမြတ်နဲ့လည်းဒီခါရိုက်ဘူးတယ်ဟိုဘော်ဒရိုက်တာစတီးနဲ့ပေါ့နော်အိတ်ကာဖလင်းว่าพอพุ่ยใส่มาเนี่ยบริการဆိုပြီးတော့ရိုက်ပြီးသွားခဲ့တာတစ်နှစ်ခွဲလောက်ရှိပြီကိုစတီးနေပေါ့เนาะအဲ့ကာခွဲတိတော့ရုံမတင်တာတည်ဘူးဖြစ်အဲ့ကာတော့မဆိုကိုမင်းမျက်နှာရိုက်လေကိုမင်းမတားသဘောကောင်းတယ်ဟိုပါကျွန်တော်ကသူတင်ပေးတယ်သူဘာလဲဘလို့ဘလို့အပ်တယ်ဘာညာပေါ့เนาะအဲ့လို AC ရဲ့တကယ်မင်းသားတယောက်ပါအာအဲ့လိုမင်းသားကြီးရဲ့မှာတော့ဘာအဲ့လိုမျိုးတော့တိတ်တော့မတွေ့ရဘူးခင်ဗျာဟုတ်ဒီကနေပြောချင်တာကိုရှိသေးတယ်။အခြားကိုလူလူပေါ့။နည်းငင်းခဲ့တဲ့ဒီအခုကကျွန်တော်ကဘလို့ဖြစ်လဲဆိုတော့ပေါ့နော်။ပြိသက်ပေါ့နော်။ public ရဲ့အားကကျွန်တော်မှာရှိတယ်။ပေါ့ကျွန်တော်ကိုကြိုက်ကြတယ်။တော်တော်များများပေါ့နော်။ကျွန်တော်တွေ့ရတယ်။ကျွန်တော် testing လုပ်ပြီးသွားပြီ။ဒါပေမဲ့ဒီလေဒီတဲကလူတွေကကျွန်တော်ကိုသူတို့က use လုပ်ဖို့ဒီထဲမှာဝင်ပြီးတော့မှကျွန်တော်ကိုနေရာပေးဖို့ကိုကျွန်တော်အခွင့်အရေးမရဘူးဖြစ်နေတယ်။အဲကြောင့်မို့လို့ကျွန်တော်ကကျွန်တော်ကားတွေကျွန်တော်ကိုယ့်အကူကျွန်တော်ဖန်တီးနေရတယ်။ကျွန်တော်ဘဝကိုကျွန်တော်လမ်းဖောက်ရမယ့်ပုံစံဖြစ်နေကြမလို့ကျွန်တော်ဘယ်တော့မှကျွန်တော်အလျှော့ပြီးသွားဖို့အစီအစဉ်လုံးဝမရှိပါဘူး။ဥမြန်နဲ့ပတ်သက်လို့ယူရီပါရှိဘူး။အဲမရှိဘူးဗျတယောက်မှမရှိဘူး။ကျွန်တော်တယောက်တည်းကိုပဲဘာလို့ဒီပိုးကပါလာမလဲ။ဟုတ်ကဲ့နောက်ဆုံးနေပေါ့နော်။ဟုတ်။အနုပညာအတိုင်းဝိုင်းလေးဖြစ်ပြီးကိုပရိတ်တက်ကလေးဖြစ်ပြီးကျင်းနေစားလိရှိနေတော့ပြောပါ။အာပေါ့နော်ကျွန်တော်တို့ခုလက်ရှိမှာအခြေအနေအရာကဖြစ်နေတာကျွန်တော်အစ်တတယောက်အနေနဲ့ပေါ့နော်။အစ်တတယောက်အနေနဲ့ကျွန်တော်တို့အပေါ်တက်ဖို့အတွက်အရန်ကိုကျွန်တော်က opportunity အရန်နေနေတဲ့အချိန်ဖြစ်နေတယ်။ဖြစ်နေတာအဲ့ဒါကိုကျွန်တော်တို့နေရာပေးစေခြင်းနဲ့အစ်စ်ဆိုပြီးတော့လည်းဟိုဒီမှာအထင်မသေးသေးခြင်းပဲပေါ့။ဟိုကျွန်တော်တို့မှလည်း talent တွေရှိတယ် skill တွေရှိတယ်။ကျွန်တော် show off လုပ်ခြင်းနဲ့အဲ့ဒါလေးတွေကိုကျွန်တော်တို့ show off လုပ်ခွင့်ပေါ့နော်ကျွန်တော်တို့ skill တွေပြခွင့်ကျွန်တော်တို့ပေးစေခြင်းပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ကျေးဇူးပါ။